ခုလိုလေးဟင်ချမ်းဟင်ချမ်းမှာကျမတွေချက်ချင်းလာပြီးတွေ့ရတယ်ဘလုံးမသာမန်းကုန်သိဘူးအေးဟုတ်ကဲ့လို့မလေးခုလိုမျိုးနေချမ်းဟင်ချမ်းမှာတွေ့ရတယ်အားရှိလိုက်တာအားလိုက်တော့ချမ်းမနေတာတော့ဟုတ်ပါပြီခိုင်းစကားမတော်တော့ဒီမှာဘယ်လိုလုပ်ကြမလို့ဟိုမြန်မာလိုပဲလုပ်မှာပေါ့ရှင်းတယ်တိတ်ကောင်းတယ်ဗျာတော့တင်းလို့ရပါလိကမလာလို့ဒီကွာထတိမချာChamping care console day. ရောစတေဒီဘာရောင်တိနေပြီပဲ။ဟိုခင်မင်းနဲ့သူတွေချင်းချင်းပြေးမယ်ဆိုရင်နေ့စီတောင်အဝါရောင်ပေးရတယ်။ဟိုချစ်သူချင်းကြမှာအနေရောင်ပေးရ။ခမင်းတို့တော့မာဖီးယားတွေနဲ့ပတ်သက်ပြီးနေပြီ။အော်မာဖီးယားဆိုတာဟိုတို့လိုပဲအချောက်ပုံစံတော့။အာဒီနေရာစလုံးကအတက်ခံမှာအေးမှာပါခွာ။ဒီမှာတုံးလာတော့လုပ်တဲ့ပစ္စောက်ပြ။ဝမ်းတော့မလေးဟဲ့ကိုကြိုက်တာပဲကိုမစားပြစေဟဲ့။သူများဟင်းပွဲရောမနိုင်စားပြစေလေ။ကို့ဆွဲနဲ့ကို調査စားမှာ2019.